အားလုံးမင်္ဂလာပါ MyTech မြန်မာဂျာနယ်ဆက်ရှိကဏ္ဍအနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ် MyTech မြန်မာကိုလာမေးထားတဲ့စိတ်ဝင်စားဖို့ကောင်းတဲ့မေးခွန်းလေးတို့ဖြစ်ဖို့အချိန်ကြာလာပါပြီ။ဗီဒီယိုလေးကိုဆုံးနေကြည့်လိုက်ရအောင်ပထမအဦးဆုံးမေးခွန်းအနေနဲ့ကတော့ဖုန်းလဲခြင်းလို့ငါးသိန်းဝန်းကျင်မှာအနည်းစဉ်၃လလဲအဆင်ပြေရမယ်ဒီဇိုင်းလေးလှရမယ်ကင်မရာလဲကောင်းရမယ်စမတ်ဖုန်းဆိုဘယ်ဖုန်းဝယ်တယ်လဲတော်ပြီလားပေါ့နော်တော်တော်လေးကိုများပါလေဒမန်းတော်တော်လေးကိုများတယ်အဲကျွန်တော်နည်းနည်းပေါ့လေအခု၅သိန်းဝန်းကျင်ဆိုရင်ပြင်းမြင်လိုက်တာ Oppo One နေပြီးနောက်ဆုံးသူရဲ့ Oppo Reno 2F ကို Nebula Green Color လေးမိတ်ဆက်ထားတယ်ဒါတော့ကျွန်တော်အရင်တုန်းကတော်တော်လေးမှတော်တော်လေးကိုသဘောကျတယ်ပြီးတော့လက်ဆောင်လဲရခဲ့တဲ့ K20 Pro ပေါ့နော်အဲနှစ်ခုကိုကြောက်နေတဲ့လက်ရှိ၅သိန်းဝန်းကျင်ဆိုပြင်းမြင်တယ်အဲကင်မရာအကောင်းဆုံးဆိုရင်ဘယ်ဖုန်းကိုယူရမလဲဆိုတော့သိကြတယ်။ Oppo Reno 2F ကိုယူရမှာပါ။ဒီကောင်ကကင်မရာ setup က၄လုံး၊ K20 Pro မှာကင်မရာ၃လုံးပါပါတယ်။၄လုံး၃လုံးမို့လို့၄လုံးကပိုကောင်းတယ်လို့ကျွန်တော်အနိုင်ပေးတာမဟုတ်ဘူးလေ။တကယ်တမ်းကျတော့ကျွန်တော်နေ K20 Pro နဲ့ Oppo Reno 2F ကိုတေးချစမ်းရိုက်ကြည့်တော့နှစ်ကောင်လုံးကတိတ်ပြီးတော့ကွာတဲ့ပမာဏတော့မဟုတ်ဘူး။ဒါပေမဲ့ညာဘက်ရိုက်တဲ့အချိန်ညာရင် Oppo ရဲ့အလင်းမြင်မြင်ပေါ်ရင်ထင်တယ်ပေါ့။အဲကောင်ကတော်တော်လေးကိုမိုက်တယ်။တော်တော်လေးကိုအင်စိမ့် level ရောက်တယ်။ဒါတော့ K20 Pro ကHDR ဘက်မှာကောင်းပြီမဲ့လို့ shadow ချလိုက်တာမျိုးတွေ shadow တင်သွားတာမျိုးတွေတခါကျရင် highlight မြင့်သွားတယ်တခါကျရင် highlight နှိမ့်သွားတယ် color မမှန်အောင်ခံစားရတယ်ပေါ့လေအဲ selfie camera ဆိုတော့နှစ်ကောင်လုံးကတိတ်ပြီးတော့မတိတာလောက်ဘူးဒါပေမဲ့တကယ် rear camera ညှိရှင်မဲ့ဆိုတော့ Oppo Reno 2F အနိုင်ပေးရမှာပါ design မိုင်းနေနဲ့ဆိုတော့နှစ်ကောင်လုံးကသူ့ဟာနေသူဆွဲဆောင်မှုရှိလို့မြင်တယ်ဒီ Redmi K20 Pro ကဘေးဘက်ကပေါ့နော်ငကားပုံစံဘယ်လိုပြောမလဲအရေးအရေးလေးတွေအဲ့ကောင်လေးကိုကြိုက်တဲ့သူတွေလည်းရှိကြတယ် Oppo Reno 2F color မျိုးဥပမာနောက်ဆုံးထွက်ထားတဲ့ Nebula Green ဆိုရင်လည်းတော်တော်လေးကိုညင်ပြီးတော့ Oppo ရဲ့အဓိကဘာလဲဆိုတော့သူတို့က O-Dock လေးပေါ့နော်အဲ့ O-Dock နဲ့ camera bank ကလုံးဝမထွက်ဘူးအဲ့တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်တော့တော်တော်လေးလေးချစ်ဖို့ကောင်းတယ် design မှာကတော့ကျွန်တော်နေ comment မရှိဘူးညင်ညာလေးကိုကြိုက်တယ်ကျွန်တော်တို့လုံးဝကို elegant ဆိုတဲ့ design ကိုလိုချင်နေဆိုရင်တော့ Oppo Reno 2F ကိုယူရွှေရွှေရှက်ရှက်ပေါ့နော်အဲ့ရွှေရွှေရှက်ရှက်မှာ mic တယ်ဆိုတဲ့ design ဆိုရင်တော့ Redmi K20 Pro ပါနော်ကျွန်တော်လက်ထဲမှာရှိတဲ့ဒီ Redmi K20 Pro က RAM 6 internal storage နဲ့ 128GB Oppo Reno 2F ကတော့သူရဲ့ပုံမှန်သူရဲ့ထုံးစံတိုင်းပေါ့နော် internal storage 128GB နဲ့ RAM 8GB ပုံသေးလာတယ်ဆိုတော့ကျွန်တော်ကဒီစင်းလုံး deliver မှာဟိုတခြား RAM တွေ room တွေတွားပြီးစဉ်းစားနေတာမလို့တော့ RAM 8GB နဲ့ internal storage 128GB တိုင်းပြီးရမယ်နောက်ဆုံးအနေနဲ့ကတော့ battery life အနေနဲ့နှစ်ကောင်လုံးမှာ 4000 mAh ပါ 4000 mAh ပါအတိအသီးပါတယ်ဒါပေမဲ့တကယ်တမ်းကျွန်တော်က battery life 2B ဆိုရင် battery charging speed ဘယ်ကောင်ပုံမြန်လဲဆိုတာစကားပြောစရာဖြစ်လာတယ်။ဆိုတော့ကျွန်တော်ပြပုံမှန် Google မှာရှာမယ်ဆိုရင် Redmi K20 Pro က 27W ပါမယ်။ Oppo Reno 2F ကဘယ်လောက်လဲ 20W ပေါ့နော်။သူရဲ့ full charge အဲဒီကောင်တွေကတော်တော်လေးကိုကြွားနေတယ် full charge ပေါ့နော်။တကယ်လည်းမြန်တယ်။ဆိုတော့ဒါပေမဲ့အဲ့ဒါ Google မှာပဲရှာလာ။တကယ်တမ်း Redmi K20 Pro ရဲ့ဘူးထဲမှာ box ထဲမှာပါလာတာ 18W ပဲပါလာလိမ့်မယ်။ကျွန်တော်အနေနဲ့ 27W fast charge ကိုလိုချင်တယ်ဆိုရင်ထပ်ပြီးတော့ပြင်မှာဝယ်ရမယ်။ဆိုတော့ကျွန်တော်အနေနဲ့ပေါ့လေ 18W နဲ့ Oppo Reno 2F 21 နဲ့ရှင်ပြီး twin ကြည့်ရတဲ့လောက်ကတော့ Oppo Reno 2F ကပို့ပြီးတော့မြန်နေပါလိမ့်မယ်။ဆိုတော့ကိုကြိုက်တာကိုဝေးကြပါအဓိကကင်မရာဘိုင်းနေ charging ဘိုင်းနေ design ဘိုင်းနေရတော့ကျွန်တော်အနေနဲ့ Oppo Reno 2F လေးကိုယူပါတယ်။နောက်ထပ်မိကွန်းတစ်ခုနေရတော့ Samsung Galaxy A30s ရဲ့ Vivo S1 ဘယ်ဖုန်းကိုယူရမလဲ။အပြောမယ်ဆိုတော့ S1 ကနှိုင်းရှင်ခိုင်းလို့နှိုင်းရှင်ပဲပေါ့လေ။နည်းနည်းလေးနောက်ချက်နေပြီလို့ပြောလို့ရတယ်အခုနောက်ဆုံးထွက်လာတာ S1 Pro S1 Pro version နဲ့ရှင်မယ်ဆိုရင်တော့ဒီကောင်မှမရတာဘူး S1 နဲ့ရှင်တာတော့မဆိုးပါဘူးဒါပေမဲ့ S1 ကနည်းနည်းလေးပူပြီးတော့ဈေးမြောက်မယ်လို့ထင်တယ်ဒီကောင်ရဲ့ကင်မရာဘိုင်းကိုကျွန်တော်နှစ်ကောင်လုံးရှင်ရိုက်ကြတဲ့လောက် S1 ရဲ့ auto focus တွေမိုက်တယ်ဒါပေမဲ့ A30s ကကြတော့ဒီထည့်ပူပြီးတော့ကောင်းတာတွေ့ရတယ်ဒီကောင်ရဲ့ 25MP အရင်တော့က Samsung Galaxy A50 version နဲ့မျိုးပေါ့နော် A50 တော့တုံးထားတဲ့ကင်မရာပုံစံမျိုးဆိုတော့အဲ့တဘောက်ကကြိုက်တယ်ဒါပေမဲ့လို့တကူးရှိတာက Vivo S1 မှာတုံးပေးထားတာက 4500 mAh ပါ Samsung Galaxy A30s မှာ 4000 mAh ပါပဲကျွန်တော်ဘယ်ကောင်ပို့ပြီးတော့ battery ခံတယ်လို့ပြောမှာဆိုရင်ကိန်းနဲ့တကူးရတယ်မဟုတ်ဘူးကျွန်တော်စမ်းပြီးတုံးကြည့်ရတော့ S1 ကပို့ပြီးတော့ battery ပို့ခံတာကိုတွေ့ရတယ် charging speed ဆိုလဲ Vivo S1 မှာတုံးပေးထားတာ standard fast charge 18W လို့ပြောလို့ရတယ် Samsung Galaxy A30s မှာ 15W ပါကျွန်တော် 15W နဲ့18W standard fast charge 18W ကပို့ပြီးတော့မြန်ပါတယ်design မှာပြောရမယ်ဆိုရင်အခုကျွန်တော်လက်ထဲကိုရောက်လာတဲ့ A30s လေးရော Vivo S1 ရောမဆိုးလို့ပြောရတယ် S1 ကတော့ရှင်ကိုင်းမှုကျွန်တော်လက်ထဲမှာဖုန်းမရှိပါဘူးဆိုတော့ A30s ကသူ့ရဲ့ holographic pattern တနည်းအားဖြင့် diamond shape ကနေ design ပေါ့နော်သူ့နဲ့သူဆွဲဆောင်မှုရှိတယ် reflection လေးလည်းပါတယ်ဒါပေမဲ့ Vivo S1 ရဲ့အမဲရောင်ကိုအခု A30s အမဲရောင်လည်းကျွန်တော်နေပို့ပြီးသဘောကျတယ်လို့ပြောလိုက်ရတယ် A30s ရဲ့အပြောင်းလေးကတော့ပို့ပြီးတော့မိုက်တယ်ပေါ့နော်အမဲရောင်ကတော့မရွေးတင်ဘူးလို့ထင်တယ် Vivo S1 မှာကျတော့အမဲရောင်လေးကမိုက်တယ်ဒါပေမဲ့ Samsung Galaxy A30s မှာကတော့အမေရောင်မိုက်ပါဘူးကိုကြိုက်တာကိုပြီးကြပါအဆုံးတက်ကိုခြုံကြည့်လို့ဘယ်ကောင်ပို့ပြီးတော့ကောင်းလဲဘယ်ကောင်ရွေးဖြစ်မလဲဆိုရင်တော့ကျွန်တော်နေ Vivo S1 လေးကိုပဲ overall အနေနဲ့ထားပြီးတော့ရွေးပြင်မယ်
A30 S လည်းတွေ့ရတယ်သူကောင်းတယ် Samsung ဆိုတဲ့ brand တစ်ခုရမယ်အကယ်၍ကျွန်တော်က Samsung ဖုန်းတွေနဲ့ပဲကျင်နေရတာများနေတယ်။ Samsung user တယောက်ဆိုရင်တော့လေ Samsung A30s ဆိုရွေးတာမှာပါ။တတိယမိန့်ခွန်းပါ။ Oppo တဲ့ကဖုန်းဝယ်ခြင်းလို့ဘယ်ဖုန်းဝယ်ရမလဲ။လက်တော်စိတ်ဝင်စားဖို့ကောင်းတဲ့ဖုန်းကဘာဖြစ်မလဲ။ Okay လက်တော်မှာစိတ်ဝင်စားဖို့ကောင်းတာဆိုရင်တော့ Oppo တဲ့က Oppo A9 သူတို့ရဲ့ Vanilla Mate ဖြစ်မယ်။အဖြူအောင်လေးတော်တော်လေးကိုချစ်ဖို့ကောင်းတယ်။ကျွန်တော်ပုံမှန်မြင်ရနေကြဒီဇိုင်းပုံစံမျိုးတွေတော့မတူတော့ပါဘူး။နော် Oppo A9 2020 user တွေဒါမှမဟုတ် Oppo A9 2020ကိုဝယ်ဖို့စိတ်ဝင်စားနေတဲ့သူတွေပေါ့နော်ကျွန်တော်เนี่ยတည်ကြအောင်ပြောနေတာအဒီကောက်မှာ USB speaker ပါလာတယ် A9 2020လိုမျိုး 39,900 လာ 38,000 အဲ့ပတ်ချလဲပေါ့နော်အဲ့လောက်ပတ်ချလဲကဖုန်းလုံးတွေ USB speaker ဆိုတော့တော်တော်လေးကိုမိုက်တယ်လို့ပြောလို့ရတယ်အဲ့ဒါအပြင်ဒီကောက်မှာကင်မရာလေးလုံးပါလာတယ်ဒီဖုန်းမကြည့်ပါနဲ့ဒီဖုန်းမဟုတ်ပါဘူးအဲ့ကောက်မှာကင်မရာလေးလုံးပါလာတယ် RAM နဲ့ 8GB internal storage က128 GB ပါအဓိကတော့ Oppo brand ကဝယ်ဖို့စိတ်ဝင်စားနေတဲ့သူတွေအနေနဲ့ကတော့လက်တော်မှာအိုက်ကောင်ရဲ့လေးသေးမပြည့်ဘူးဆိုရယ်ဈေးကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းနေတယ်။နောက်ဆုံးထွက်လာတဲ့ Vanilla Mid New Color လေးကိုဝယ်ဖို့ကျွန်တော်လည်းအကြံပေးပါတယ်။နောက်ဆုံးမိကုံးအနေနဲ့ကတော့ Redmi K20 လား Redmi K30 လားအဲ့မိကုံးကိုဖြေရတာတော့နည်းနည်းလေးဂျင်းနဲ့ကြက်တဲ့ရောက်တယ်လို့ခံစားရပါတယ်။ကျွန်တော်နေ comparison video လေးလုပ်ထားဘူးလေ။အဲ့တခုရှိတာပါလေကျွန်တော်မိုင်းထက်မြန်မာမှာတော့ comparison video မတက်ဘူးပေါ့အဲ့တော့ဘာဖြစ်သွားလဲဆိုတော့ K20 user တွေကျွန်တော်မုန်းကောင်းမုန်းနိုင်တယ်ဒါမှမဟုတ် K20 ကိုအကောင့်ပြတဲ့ခါကျရင် K30 user တွေကမုန်းကောင်းမုန်းနိုင်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်အနေနဲ့ conclusion လေးဆွဲပေးမယ်ပေါ့နော်အကပိအဲကိုကနေပြီးတော့ camera ကိုအဓိကရိုက်ရတာသဘောကျတဲ့သူတွေဒါမှမဟုတ် battery bank ကိုတော်တော်လေး use ရတဲ့သူ display bank မှာလည်း screen size အကျယ်ကြီးနဲ့ game ကိုတဝိုင်းစော့ခြင်းနဲ့ဟို punch show display တွေဒါမှမဟုတ် water notch တွေပါလာတော့တိတ်ပြီးတော့ game မဆိုင်ဘူးစိတ်ဝင်စားဘူးအဓိက screen size ကျေဖို့ပဲ LCD panel ဖြစ်တာပဲဖြစ်ဖြစ် AMOLED panel ဖြစ်တာပဲဖြစ်ဖြစ် game မဆိုင်ဘူးဆိုရင်တော့ Redmi K30 လေးကအဆင်ပြေပါလိမ့်မယ် camera ဘက်မှာ K20 နဲ့ဘယ်လောက်ထိကွာလဲဆိုတော့ကျွန်တော်နေအောင်ထဲမှာရိုက်ကြည့်မယ်ဆိုရင် K20 ထက်ကိုပို့ပြီးတော့မျက်နှာဆိုတဲ့လင်းပေးတယ်အဓိက skin tone ကိုလည်းတေးချာကစားပေးနိုင်တယ် K20 ကကျွန်တော်ရင်တော့ကောင်းတယ်ထင်ခဲ့ပေမဲ့လို့တကယ်တော့ K30 နဲ့ရှင်တဲ့အခါကျရင်တော့နည်းနည်းလေးပြောင်းစားဖြစ်သွားတယ် battery bank ကတော့လေ K20 က 4000 mAh ပါပဲမဲ့လို့ K30 မှာက 4500 mAh ပါK30 ပို့ပြီးတော့များတယ် display bank မှာလည်း K20 ထက်ကိုပို့ပြီးတော့ size ကျင်မယ်ဒါပေမဲ့ LCD panel ကတော့ downgrade လို့ပြောကြမလားနည်းနည်းလေးတော့ AMOLED fan တွေအတွက် 1000 တကူတော့မဟုတ်ပါဘူးဒါပေမဲ့ 120 hz refresh rate ရမယ် screen ပို့ဆွဲရရတာ K20 နဲ့ဘာမှမဆိုင်ပါဘူး K30 user တွေကဘယ်လိုလူတွေဖြစ်ပါလဲအဓိက display ကို AMOLED မှာကြိုက်တယ်ဆိုတဲ့သူတွေ screen ကိုများလုံးဝအတားအဆီးမရှိဘောင်မြောက် display ပုံစံနဲ့ proper selfie camera နဲ့အဓိက punch show display တွေမလိုချင် water drop notch ပါနေတယ်မလိုချင်ဘာအတားဆီးဘာ notch မှမပါပဲလိုချင်တယ် AMOLED လည်းဖြစ်ရမယ်ဆိုတဲ့သူတွေအတွက်တော့အဓိက K20 ကိုပဲရွေးတင်ပါတယ် design မှာအနေနဲ့ပြောရမယ်ဆိုရင်လည်း K30 ကိုကျွန်တော် found တာတော့မဟုတ်ဘူးပေါ့လေ K30 ရဲ့ design ကသူ့ရဲ့ circular shape camera design က Mate 30 Pro စီရသွားပြီးယူထားလား OnePlus 7T စီရယူထားလားဒါပေမဲ့အဲ့ကြားထဲမှာသူက vertical quad camera အဲ့လိုပုံစံဖြစ်နေသေးရယ်ဘလို့နားလဲပြီးလို့နားလဲမှမသိရတဲ့ design နောက်တော့နောက်ကျောဘက်က color တွေလည်းတလွဲကြီးဥမာဒီကောင်ရဲ့အနီအောင်ကလာဖျားစုအနီအောင်မှာအနီအောင်လို့သာပြောတယ်ပပယ်ရောင်ကြီးတွားဆင်တယ်ဘလို့လို့အနီအောင်ကြီးတွားပြီးတော့တတ်မှတ်ပေးလို့ရမလဲပေါ့နော်ဆိုတော့ဒီဇိုင်းမိုင်းနေနဲ့ဆိုရင်ကျွန်တော်အနေနဲ့ Redmi K20 လေးကိုပို့ပြီးတော့သဘောကျတယ်ဒီဇိုင်းရောကာလာပဲပါပါတယ်နောက်တော့ K20 ကိုကင်ရတဲ့အရာသာက K30 ထဲဆိုင်ပို့ပြီးတော့ compatible ဖြစ်တယ်ကင်လို့ convenient ပို့ဖြစ်လို့ကျွန်တော်လည်းထင်ပါတယ်လို့ပြောနေမယ်အခုကျွန်တော်နေ session ကိုဒီမှာပဲနေကိုချက်လိုက်ပါတယ်ကျွန်တော်ကဂျုံဖြစ်ပါတယ်တော်လိုက်ပါအောင်ပါဗျာ